मिंगला बा पीजो एंटरटेनमेंट डॉट कॉम गा नी जोजो बा रे खम्या अयोजा तये लो अलवे खो जा रे साइराम हा अमिन पे 40 शी बी लु पोंसन ने टू गा अटो गो पेन ली नी रे ततवा तमियो फिप बा रे खना गो तकु लोंग मा ले ज्वता मा शी बे अयो बो अजी टे नी रे अयोजा पोंसन मा ला नफ फक गा ले चिदा ओ ठी शी ट्वै जा नी बी अवे गा जी यिन तिपिन जाओ तबिन ने टू नी नी बा रे दिलो अयो जाओ तये गो ट्वै या बो सुरा तगे गो मलवे कु रे केसा बा दा बेमे दिलो मलवे कु रा गो वे तगे मिन गे जा तु रो ये वीडियो मटन तचो गो दी कने प्रैत तो अट्वै टिन सेट पे दो मा बा अम्याफिन दी अयो जाओ तये गो टोन नट जी रे मा ट्वै गे या रा बे फिप बारे ओके अयिन सों ने ने असीजन मा सा के मा रो चनो ये पीजों अला थैमन सुरे चैनल ली मा ले नेजिन वीडियो अत्त तो अम्यै दान टिन सेट पे नी रा फिते अट्वै जाओ त्वा यो आ पे बो गो ले टोंग सो लाई बारे YouTube ပေါ်မှာ တင် ဖို့ ကုန်ကျန်း ရှာ ခဲ့ ကြတဲ့ Paranormal World Channel က လူတွေ ဟာ တတော် တစ်ခု ထဲ မှာ ခလေး တယောက် ရဲ့ အတန် မျိုး ကို ကြား ခဲ့ ရ ပါတယ် ဒီလို တတော် မျိုး ဟာ ခလေး တွေ မဆို ပါ နဲ့ လူကြီး တွေ တောင် တွား ရ ခဲ့ တဲ့ နေရာ မျိုး ပါ အဲ့ ဒါ ကြောင့် မလို့ ခလေး အတန် ဟာ သူတို့ အတွက် တော့ ထူ ခြား မှု ဖြစ် နေ တာ ကြောင့် တော် တွေ ကို ဝင် ပြီး တွား ရ လည်လာ ခဲ့ ပါတယ် ဟုတ် ကဲ့ တေချာ နား ထောင် ကြည့် ပါ ဦး ဗျာ ဒီ အတန် က ခလေး တယောက် អော် နေ တဲ့ အတန် လား တန်းကိုနားထောင်ကြည့်ရတာကလေးတယောက်ဆိုရင်တော့ဒါဟာလမ်းပြောက်လို့သူ့ရဲ့အဖော်တွေကိုအော်ခေါ်နေတဲ့ပုံစံမျိုးပါအထဲကိုဝင်သွားတယ်သူတို့ကိုယ်တိုင်ကလည်းပိုပြီးစိတ်ဝင်စားလာခဲ့ပါတယ်လက်ထဲကကင်မရာနဲ့ရိုက်ပြီးအတန်ကြားတဲ့ဘက်ကိုဆက်လက်ရှောက်လန်းလာခဲ့ပါတယ်ဒါပေမဲ့ဘာမှမတွေ့ရတာကြောင့်သူတို့ကနားကြားလွဲတယ်လို့ပဲမှတ်ယူလိုက်ကြပါတယ်ဒါပေမဲ့တနေရာကိုကင်မရာနဲ့လှမ်းချိန်လိုက်တဲ့အခါမှာတော့အထဲကနေအယိုးကြောက်တဲ့ဟာတယွေ့ယွေ့နဲ့ထွက်ပေါ်လာတာကိုခြောက်ခြားပွဲတွေ့ရှိလိုက်ရပါတယ်Sorry Arabia က YouTube channel ခုဖြစ်တဲ့ S71 ကလည်းသူတို့ဖမ်းယူရိုက်ကူးခဲ့တဲ့ video မှတ်တမ်းတစ်ခုကိုတင်ခဲ့ပါတယ်။အဲ့ဒီမှာကင်မရာသမားက video ရိုက်နေရင်တော်တစ်ခုတည်းကိုဝင်သွားခဲ့တာပါ။အထည်ကိုတဖြည်းဖြည်းနဲ့လေးကြားရတဲ့အတန်ဟာထူးဆန်းလေးပဲဖြစ်ပါတယ်။ရေပိုက်တစ်ခုတည်းကနေထွက်လာတဲ့အတန်တစ်မျိုးပါ။အတန်ကိုနားထောင်ကြည့်လိုက်ပါဦးဗျာ။တန်ဟာဘေဘာသာစကားနဲ့ပြောနေတယ်လဲဆိုတာတော့မသေးခွဲ့ပါဘူးစိုင်ရန်တွေဟာသူတို့ထွက်ချင်တဲ့အတန်ကိုပြောနေကြတာပဲဖြစ်ပါတယ်တချို့ကတော့သူဟာယာတီဥရုအခြေအနေဆိုတာကြောင့်အတီးပေးခြင်းနဲ့ဖြစ်မယ်လို့လည်းယူဆထားပါတယ်စိုင်ရန်ကိုယ်တိုင်ကလည်းသူနေတဲ့နေရာကိုပြန်လာခဲ့တာတွေ့ရပါတယ်ကင်မရာသမားဟာစိုင်ရန်မမြင်အောင်ပုံမှုစ조사ခဲ့ပြီးမှနောက်ကျသွားခဲ့ပါတယ်ဒီစိုင်ရန်ဆိုတဲ့အယူကြောင့်တရေဟာကင်မရာသမားကိုသူတို့ရဲ့အားရစကားနဲ့လှမ်းပြီးပြောလိုက်ပါတယ်ဒါပေမဲ့ဘာအန်ဒီရဲမှာတော့မပေးသွားဘူးဗျသူလည်းတောဇက်ထဲကအိမ်ကိုအမြန်ဆုံးပြေးလာခဲ့ရပါတယ်ဆိုင်ရန်ကိုပထမဆုံးလူတွေရှိတဲ့နေရာမှာတွေ့ရှိခဲ့တဲ့နေရာကတော့1960ခုနှစ်ကအရီဇိုနီးယားပြည်နယ်ကစိတ်ကမ်းတစ်ခုမှာဖြစ်ပါတယ်။အဲဒီနောက်ပိုင်း1990အထိသူ့ရဲ့အရေးအယံမျိုးကိုနောက်ထပ်မတွေ့ကြတော့ပါဘူး။ဒီနှစ်2020နှစ်စံပိုင်းကဆိုင်ရန်ဟာနှစ်ပေါင်း30အကြာမှာနောက်တစ်ကြိမ်မြင်တွေ့ခဲ့ကြရပါတယ်။ဆိုင်ရန်လို့ခေါ်တဲ့အယိုးကြောက်တရေဟာ Greenland Scar Ferguson ကန်ထဲမှာရေဖြတ်ကူးနေတာကိုမြင်ခဲ့ကြတာပါ။အဝေးကနေရုတ်တရက်ကြည့်မယ်ဆိုရင်တော့မတွေ့နိုင်ပါဘူး။ဒါပေမဲ့ချဲကြည့်မယ်ဆိုရင်ကံရီကိုဒူးစစ်လောက်ရေးသားဖြတ်နှင်းတယ်လို့လမ်းလျှောက်နေတာဖြစ်ပါတယ်။DS Army YouTube channel အဖွဲ့သားတွေဟာလည်း1995ခုနှစ်ကအယိုးကြောက်တရေကိုတွေ့ခဲ့တဲ့နေရာကိုရောက်သွားခဲ့ပါတယ်။သူတို့တွေဟာဒီတောထဲမှာစိုင်ရန်ရှိတာကိုမယုံကြပါဘူး။ဘာကြောင့်လဲဆိုတော့ဒီလိုတတ္တဝါမျိုးဟာကဘာပေါ်မှာရှိတယ်လို့မယုံကြည်ကြတာကြောင့်ကြောက်လဲမကြောက်ကြတာပါ။သူတို့အဖွဲ့ဟာညဘက်မှာဒီတောတွေကိုဝင်သွားကြရင်တဖြည်းဖြည်းတောနံပိုင်းကိုရောက်ရှိမှမသိရောက်လာခဲ့ကြပါတယ်။သူတို့ကင်လာတဲ့မီးတွေကလည်းကင်မရာမီးနဲ့ဖုန်းရဲ့မီးပဲဖြစ်တာကြောင့်ခက်ဝဲဝဲကိုမြင်လို့မရတာကြောင့်လဲပါပါတယ်။ဒ
ဒီလိုနဲ့တော်နက်ခဝဲဝဲကိုရောက်လာခဲ့ပြီးမဲ့ဘာမှထူးခြားမှုမတွေ့ခဲ့ကြပါဘူးသူတို့လာခဲ့တာအလကားများဖြစ်သွားပြီလားလို့တောင်ထင်လာကြပါတယ်အဲ့ဒီအချိန်မှာပဲသူတို့နဲ့မနီးမဝေးတနေရာမှာထူးဆန်းတဲ့အတန်တန်ကိုစပြီးကြာလာခဲ့ရပါတယ် သူရဲ့မိကလည်းအဲ့ဒီနေရာထိမထိုးနိုင်တာကြောင့်အဲ့ဒီနေရာကိုတည့်ရွရွနဲ့ချီးကပ်လာကြပါတယ်အတန်ကနီးလာပြီမဲ့ဘယ်ဘက်မှလဲဆိုတာတိတိကျကျမတဲကွဲပဲဖြစ်နေကြပါတယ်ဒါပေမဲ့အဲ့ဒီအတန်လာတဲ့နေရာကိုတဖြည်းဖြည်းနီးလာတာတော့သိကြပါတယ်အတန်ဟာလည်းပိုပြီးကျယ်လာတာကိုကြားရပါတယ် မီးရောင်နဲ့မြင်နိုင်သလောက်ဆက်လက်ရှောက်လာခဲ့ကြပြီးတနေရာအရောက်မှာတော့ထူးဆန်းတဲ့တတဝါနဲ့ပပင်းတိုးတော့တာပါပဲ Hold up. You hear that? Whoa. Hey. Dude, what is that? Whoa. လူစုလဲကွဲသွားပြီးတော်ထဲမှာမိနစ်40လောက်လမ်းပြောင်းနေခဲ့ကြတာပါ နောက်တော့မှသူတို့ဝင်လာခဲ့တဲ့နေရာမှာပြန်ဆုံခဲ့ကြပါတယ်ဒီတစ်ချိန်မှာတော့အယူကြောက်တရေတကယ်ရှိတယ်ဆိုတာကိုသူတို့တွေတကယ်ပဲယုံကြည်သွားခဲ့ကြပါတယ်ဆိုင်ရန်ဟာသူ့ရဲ့ခန္ဓာကိုယ်ကတစ်ပင်ကြောင်းနဲ့လဲတူတာကြောင့်တစ်ပင်ကြောင်းတွေအလဲမှာရက်နေမယ်ဆိုရင်ရုတ်တရက်သိရှိဖို့ခက်ခဲလာတယ် Morian YouTube အဖွဲ့ဟာမြူရီဆိုင်းနေတဲ့တော်တွေကိုကင်မရာနဲ့ရိုက်ကူးနေတော့မြင်ကွင်းတွေကိုထိုးချတဲ့တံတန်တစ်ခုဖြတ်ဝင်လာတာကိုသတိထားမိလိုက်ကြပါတယ်။အဲ့ဒီအချိန်ကနှစ်ထောင်19ခုနှစ်ဒီဇင်ဘာလ10ရက်နေ့ကဖြစ်ပွားသွားခဲ့တာပါ။ကင်မရာသမားဟာမြင်ကွင်းကိုချိန်နေရင်တနေရာကထိုးဆန်းတဲ့အတံမျိုးကိုကြားလာရတာပဲဖြစ်ပါတယ်။သူကစိတ်ဝင်စားသွားတာကြောင့်နည်းနည်းမှမလှုပ်ဘဲကင်မရာကိုတက်တက်ချ
Okay, dia tengah bahagian pemelu tema dale. Amia juga ro siren yang atas pemelu jusa thaja bare. Jauh ro siren wiha atas musone online na jauh le pipari. Mule jare go ceci me soin le mingwe ne go tusan le pongye de kupiat tuara go tri thami nai mare. Younger little Mugu Tetuare Siren Gule, Nitare Nitanima, Karegani, Camera Center, Nita Camera Tama, Mingwingani, Jodi at Tetuarago, Twila Yavari. Siren Riha Luri Penu, Yakuta de Camera Rigo, Matida, Janta Kadali, Matima, and Niarima, Camera Dema, Mintuila Yaraba. Ludiaha Karegani, Awega Luni Enigo, Camera and Chain Light at Chamaway Matema Pay, Camera Shigani, Siren Piatuarago, Penu Mikevari. Dia Kangaro, Siren Holam Hola, Suragaro, Tuya Lo Shamugo, and Nikon at Yami Chishu Naimari. How get Divido Nepata be prayed to let Blue Timmy Miba Delevia. Dia juga tegaroh Australia mama tema pe newin jengu jaygu ni dong pada kira web cipare jani dago cila entah baca zia si bime tu ye lamau ni lu share cai maro atoli gu lansia kau mari. Dia dagaroh karton garega zakau ni gu animation panitare karton zakau ni dong tu ni badi de. Eri mingu lisa lisa kian cara ati mintui keja yara web cipare. Richard Sore Ludia Gale, a Negani, a Pingo, Camerane, Pan Unido, Kamur Kuboma, Siren, a Gango, Twishi Kevari. Ponyga, a Doligo, Dida Jang, Kamur Kuma, South Hare, Migo, and Kunele, Mana, and Laude, a Chiniba. Sirenia tipin tudur itu dori go tu bocah dulu tipin mabaute kenaya lu niari malay tuya tapari. Nathan sagogo ne Ibrahim sengaya niga morokuma Sirenia pongye go tuike caya raba. Kalau OC ni dia lugu kamera kaca ipini, si ma caw si akau ne Sirengo mintui laya raba pipari. Tidak kugaro niale sienlimi jadi uru le cili najang si sienlimi tete go go mintai caya raba.
ဒီတပုံကိုကြည့်ရင်အယိုးကြောင့်တရေဟာတပင်ကြောင့်အလဲမှာအသားလေးကိုရောင်ဖြောင်းနိုင်တာကိုသတိထားမိပါလိမ့်မယ်။သူ့ရဲ့အယိုးအစစ်တွေဟာတိကိုင်းကြောင့်နဲ့တူတာကြောင့်တစ်တော်ထဲမှာသူရှိနေအောင်သူ့အတံမပင်ကျွန်တော်တို့သတိထားမိဖို့ဆိုတာလွယ်ကူလာမှာမဟုတ်ပါဘူး။ ဒီတပုံကတော့ဆိုင်ရန်ကိုမြင်လို့တမင်ရိုက်ထားတာမဟုတ်ဘဲတန်းစီနေတဲ့တပင်ကြောင့်ကိုရိုက်ထားတာဖြစ်ပြီးတပုံကိုဆေးပြီးသေးချပြန်ကြီးလိုက်တဲ့အခါမှာတော့ဆိုင်ရန်ဖြစ်နေမှန်းတီးခဲ့ကြရတာပဲဖြစ်ပါတယ်။နောက်ပြီးတော့သူ့ရဲ့အရက်ကလည်းအနေဆုံးပေလေးဆယ်လောက်ရှိတာကြောင့်တပင်တွင်တဲ့အတူအရက်ကတိုင်းနဲ့ဖြစ်နေတာပါ။ဒါဟာဘယ်နေရာကရိုက်ကူးထားတယ်လဲဆိုတာကတော့ဘယ်သူမှအတ
खादले ट्वी जाले शिवारे प्रेतरुगो डिलो अयोजा तयेगो मियंबुरे सोएं खोमामा पावन सुनी बिदाबु टांग सोएं चनोय सीजनले गोरो डिनियामा बे असंता लाई बारे आलोंगो जेजु टमारे खम्या।